Hello မင်္ဂလာခင်ဗျကျွန်တော်ဒီနေ့ပြပြသွားမယ့်ဥစ္စာတော့ page quality အနည်းအောင်နဲ့အစင်းအောင်ဖြစ်အောင်ဘယ်လိုပြပြင်သွားရမလဲဘယ်လို affiliate တင်ပြီးသွားရမလဲဆိုပြီးဒီဗီဒီယိုမှာအားလုံးအသေးစိတ်လုပ်ပြီးကျွန်တော်ပြပြရှင်းပြပေးမယ်ဖြစ်ပါတယ်ဒီဗီဒီယိုကျတော့ part 2 ဗီဒီယိုဖြစ်ပါတယ် part 1 ဗီဒီယိုမှာဒီ page owner မသိနားမလဲပဲနဲ့သူရဲ့ page မှာဘယ်လို content မျိုးတင်ခဲ့မိတယ်ဘယ်လိုအမှားမျိုးတွေလုပ်ခဲ့မိတဲ့အတွက်ကျွန်တော် page quality အနည်းအောင်ဖြစ်သွားခဲ့တယ် page နဲ့ပတ်သက်ပြီးရှောင်းရန်ဆောင်းနဲ့ပတ်သက်ပြီးအားလုံးအသေးစိတ်လုပ်ပြီးမှ part 1 ဗီဒီယိုမှာကျွန်တော်ရှင်းပြပေးထားပါတယ်ဒီ part 2 ဗီဒီယိုမှာကျွန်တော် page quality အနည်းဖြစ်တဲ့ဥစ္စာအကြောင်းအမျိုးမျိုးကြောင့်အနည်းဖြစ်သွားခဲ့တဲ့ဥစ္စာကျွန်တော် Facebook တင်မှာဘယ်လို request တင်ပြီးသွားရမလဲဘယ်လိုစာသားရေးပြီးမှ affiliate တင်ပြီးသွားရမလဲဆိုပြီးဒီဗီဒီယိုမှာအားလုံး practically လုပ်ပြီးကျွန်တော်ပြရှင်းပြပေးမှာဖြစ်ပါတယ်ကျွန်တော်ဒီနေ့ highlight အနေနဲ့ကျွန်တော်ပြချင်တယ်ဒီ page မှာဘယ်လိုအမှားမျိုးလုပ်ခဲ့ပြီးတော့ကျွန်တော် page quality အနည်းဖြစ်သွားခဲ့လဲဆိုရင်ဒီ page မှာတင်ထားတဲ့ post တွေကိုဒီ page owner ကိုလည်းအခြား group ပေါင်း450မှာတော့ပြီး share လုပ်တယ်နောက်တစ်ခုကဒီ page owner ဒီ page မှာ live stream လုပ်ပြီးဇေယောင်းတဲ့ဥစ္စာကိုသူကိုယ်တိုင်အခြား group ပေါင်းများစွာမှာ share လုပ်တဲ့ကျွန်တော် page quality အနည်းဖြစ်သွားခဲ့တယ်နောက်တစ်ခုကဒီ page owner ကိုလည်းအခြား fake ID ထောင်ပြီးမှအဲ့ဒီ fake ID နဲ့ဒီ page မှာတင်ထားတဲ့ content မှန်တယ်များ group ပေါင်းများစွာမှာ share လုပ်တဲ့ကျွန်တော် page quality အနည်းဖြစ်သွားခဲ့တယ်အဲ့ဒီဥစ္စာနဲ့လုံးဝလုံးလို့မရပါဘူးတချို့ကြာရှိရ page admin page owner page editor share လုပ်လို့ရှိရင် page အတွက် issue ဖြစ်စေဆိုပြီးသိရင်သူတို့ကြတော့အခြား fake ID တည်တဲ့တစ်ခုလုံးအဲ့ဒီ fake ID နဲ့ဒီ page မှာတင်ထားတဲ့ content မှန်တယ်အခြား group ပေါင်းများစွာမှာတော့ပြီး share လုပ်တဲ့ကျွန်တော် page quality အနည်းဖြစ်သွားခဲ့တယ်အဲ့ဒီဥစ္စာနဲ့ပတ်သက်ပြီးလုံးဝလုံးလို့မရပါဘူးတကယ်လို့ကျွန်တော် page က follower share လုပ်ရလားဆိုသူတို့ကြတော့ share လုပ်လို့ရတယ်သူတို့ကြတော့အခြားနေရာအခြား location အခြား internet တစ်ခုအခြား device တစ်ခုနဲ့ဒီ page မှာတင်ထားတဲ့ post content တချို့တလီလောက်ပဲသူတို့ရဲ့ group မှာ share လုပ်တယ်သူတို့ရဲ့ program share လုပ်တယ်ကျွန်တော်ကိစ္စပြအဲ့ဒါ share လုပ်လို့ရတယ်ပေါ့နော်နောက်တစ်ခု OS page မှာများသားပြလို့တဲ့အမှားသူတို့ page မှာ live stream လုပ်ပြီးတော့လို့ရှိရင်သူတို့ရဲ့ page က မဲဖောက်မှာကိုယ့်ရဲ့ customer share လုပ်ခိုင်းတယ် sharing 50ပြင် sharing 100ပြလို့ရှိရင်မဲဘလောက်ဖောက်ပြီးမှဆိုပြီးပြောတာပေါ့နော်အဲ့လိုမျိုးလုပ်တဲ့ချိန်မှာ customer တွေက group ပေါင်း450မှာတော့ပြီး sharing လုပ်တယ်တချို့ဆိုရင် Facebook account တစ်ခုတည်းနဲ့ group တစ်ခုတည်းပဲ450တော့ပြီး sharing လုပ်တဲ့ချိန်မှာ page တော့ spam ဆိုပြီး page ကိုလေးအနည်းဖြစ်တော့ခဲ့တယ်အဲ့ဒီဥစ္စာပတ်သက်ပြီးလုံးဝလုပ်လို့မရဘူးတကယ်လို့ကျွန်တော် spam မလာလို့ရှိရင်မှာပဲကြာလာလို့ရှိရင် page က reach the engagement ကြာမှာ page ကိုလေးအနည်းဖြစ်တော့ခဲ့တယ်အဲ့ဒါကြောင့်အဲ့ဒီဥစ္စာနဲ့ပတ်သက်ပြီးလုံးဝလုပ်လို့မရပါဘူးတကယ်လို့ကျွန်တော်တို့ customer sharing လုပ်ခဲ့ချင်တယ်မဲဖောက်ပေးချင်တယ်ဆိုရင်ကျွန်တော်တို့ customer ပြောပါသူတို့ရဲ့ Facebook account မှာတစ်ကြိမ်တော့ sharing လုပ်ပါပြီးလို့ရှိရင်အခြား group မှာနှစ်ကြိမ်သုံးကြိမ်တော့ sharing လုပ်ပေးပါပြောလို့ရှိရင်တော့ကျွန်တော် page အတွက်အဆင်ပြေတယ် customer အတွက်လည်းအဆင်ပြေတဲ့အတွက်မို့ဒါကြောင့် affected မရှိဘူးတကယ်လို့ ID တစ်ခုတည်းနဲ့ပဲ group 450မှာ sharing လုပ်မှဆိုရင်တော့ page အတွက် issue affected ဖြစ်စေတယ် okay ဒီဥစ္စာနဲ့ပတ်သက်ပြီးအားလုံးနားလည်သဘောပေါက်ပြီကျွန်တော်တို့ request review တင်မှုဒီနဲ့ပတ်သက်ပြီးအားလုံးကျွန်တော်ပြပေးမယ်ဒီ page ကကျွန်တော် service အထားဆိုရင်အခုနဲ့ဆိုရင်14ရက်လောက်ရှိတဲ့အတွက်ကြောင့်ဒီ page owner ကျွန်တော်ပြောတဲ့အချိန်မှာဒီ page owner ကျွန်တော်အားလုံးရှင်းပြတဲ့အချိန်မှာဒီ page owner အားလုံးနားလည်သဘောပေါက်မှာသူရဲ့ page မှာအမှားနဲ့ပတ်သက်ပြီး sharing လုပ်ထားတဲ့ live stream နဲ့ပတ်သက်ပြီးအားလုံးဖြတ်ပြီးမှအခုဆိုရင် live stream အသစ်လေးတွေတပ်ပုံအသစ်လေးတွေ content အသစ်လေးတင်ထားတဲ့အတွက်ကြောင့်ဒီ page ကျွန်တော်တို့ request review တင်ဖို့အစနစ်ဖြစ်တဲ့ကျွန်တော် request review တင်ဖို့ဒီနေ့ကျွန်တော်ပြပေးမယ်ပြီးတော့ရှင်းကျွန်တော်ဒီဖက်မှာကြည့်ပါစို့ manage admin ဆိုပြီးရှိကျွန်တော်ဒီလိုမျိုး page quality အနည်းဖြစ်တော့ခဲ့ပြီးဆိုရင်ဒီ page မှာ post တွေပါလေခါတိုင်းတင်တဲ့ admin ကို remove လုပ်ပြီးမှ admin အသစ်ခံမှာအဲ့ဒီ admin အသစ်နဲ့ post တွေပဲတင်ပြီးမှ15ရှိပြီဆိုမှအဲ့ဒါမှကျွန်တော် request review တင်လို့ရတဲ့အတွက်ကြောင့်ဒီ page owner ကျွန်တော်အားလုံးပြောတဲ့ချိန်အားလုံးနားလဲသဘောပေါက်အားလုံး setup လုပ်ထားတဲ့အတွက်ကြောင့် request review တင်ဖို့ဒီနေ့အားလုံး step by step လို့ပြီးကျွန်တော်ပြပေးမယ်အင်းဆိုကျွန်တော်သူ့ရဲ့ဒီ page creator studio ကျွန်တော်တစ်ချက်ယူသွားပြမယ် okay ကျွန်တော် creator studio တစ်ချက်လာလိုက်ပြီဆိုလို့ရှိရင်ကျွန်တော်ဒီဖက်တစ်ချက်လာပြီးမှ publishing tool လို့တစ်ချက်နေပြီးသွားရပါမယ် publishing tool လို့နေပြီးသွားလို့ရှိရင်ကျွန်တော်ဘယ်နေရာ sharing လုပ်မိထားတယ်ဘယ်နေရာအမှားလောက်ထားဆိုကျွန်တော်ဒီနေရာတစ်ချက်ပြမှာတကယ်လို့ကျွန်တော် page admin page owner sharing လုပ်ပြီးထားတယ်ဆိုကျွန်တော်ဒီနေရာမှာ sharing ဆိုပြီးပေါ့အဲ့ sharing ဆိုပြီးပို့လို့ရှိရင်ကျွန်တော်ဒီမျိုး tick မှလေးချိပြီးမှကျွန်တော်ဒီအပေါ်မှာ delete ဆိုပြီးနေပြီးသွားလို့ရတယ်ပြီးလို့ရှိရင်ကျွန်တော်တကယ်တော့တစ်ခုချင်းကျွန်တော်သွားမယ်မျိုးမှာဒီမျိုးကျွန်တော်တစ်ခုချင်းနေပြီးကျွန်တော် delete သွားပြီးမှနေသွားလို့ရတယ်ကျွန်တော်အမှားလောက်ထားဥစ္စာတွေနဲ့ပတ်သက်ပြီးတကယ်လို့ကျွန်တော်တို့ကအခြား fake ID လုပ်ပြီးအဲ့ဒီ fake ID နဲ့ group 450မှာ sharing လုပ်ထားတဲ့ဆိုရင်တော့ကျွန်တော်အဲ့ဒါဘယ်နားမှာ sharing လုပ်ပြီးထားလဲဘယ် account နဲ့ sharing လုပ်ပြီးထားဘယ် post လုပ်ပြီးထားကျွန်တော်တို့ကိုယ်တိုင်မသိဘူးဆိုလို့ရှိရင်တော့ကျွန်တော်တို့ဒီဥစ္စာအားလုံးတွေ tick မှချိပြီးအားလုံးဖြတ်ပြီးမှ admin အသစ်နဲ့ post တွေပဲတင်ပြီးမှ450ပို့ပြတော့ခဲ့ပြီး15ပြတော့ခဲ့ပြီဆိုအဲ့ဒါမှကျွန်တော် request review တင်ရတာပေါ့နော်နောက်တစ်ခုအနေနဲ့ကျွန်တော်တစ်ချက်ပြပြီးကျွန်တော် insight မှာတစ်ချက်ယူတော့ပြမှာဒီ page ဆိုရင်ဒီပြီးခဲ့တဲ့ app တော့အားလုံး reach တွေပဲအားလုံးကောင်းတယ်အခုကဒီ admin အသစ်နဲ့ post တွေပဲတင်တဲ့အခါမှာ sharing ပါညာမလုပ်တဲ့အခါမှာ page ကနည်းနည်းလေးထိုင်တော့တယ်ဒါပေမဲ့သူ့ရဲ့ retention တစ်ချက်သွားကြည့်မယ်
သူရဲ့ retention တော့ကြည့်လိုက်ကျွန်တော် Facebook ကနေ recommendation လုပ်တဲ့ဥစ္စာသူက27ပဲရှိ27ဆိုရင်အရန်ကိုကြာတာပေါ့နော်ဒီ page owner sharing ဘာညာလုပ်တဲ့အတွက်ကြောင့်မို့ဒီ page ကဒီ retention suggest ကကြာတော့ခဲ့တကယ်လို့ကျွန်တော် page ကို sharing မလုပ်ဘဲနဲ့ကျွန်တော်ပြောတဲ့အတိုင်း line လာပြီးသွားမယ်တိတိကျကျလေး view ဆက်ပြီးမှ share ဆက်ပြီး post ပဲတင်တော့မယ်ဆိုလို့ရှိရင်ကျွန်တော်ဒီအပေါ်ဆုံးက retention ဆိုတော့ဒီနေ့မှာ80ဖြစ်ပြီးလာမှာပေါ့နော်တကယ်လို့80ဆိုရင်လည်းကျွန်တော် page က boost လုပ်စရာမလိုဘဲနဲ့ဈေးအောင်ဆိုအရန်ကိုကောင်းအရန်ကိုအဆင်ပြေမယ်ကျွန်တော် page မှာတင်လိုက်တဲ့ live screen တင်လိုက်တဲ့ tab ပုံက boost မလုပ်ဘဲနဲ့ဒီ Facebook က suggest ပေးတဲ့အတွက်ကျွန်တော်လူတွေရဲ့ wall စီလူတွေရဲ့ Facebook account စီ automatic ရောက်သွားခဲ့တယ်လူတွေရဲ့ဒီ page မှာရှိတဲ့ follower notice automatic ရောက်သွားခဲ့တဲ့အတွက်အရန်ကောင်းတယ်ပေါ့နော်ပြီးလို့ရှိရင်ကျွန်တော်ဒီဒုတိယတစ်ခုကျတော့ကျွန်တော် page မှာရှိတဲ့ follower တွေပဲဒီ page ကို blog ကြည့်တယ်ဒီ page မှာတင်တဲ့ live stream blog ကြည့်ရဆိုမှာ 69% ပြတယ်ဒီ follower အတစ်ကျွန်တော်မတိုးလာတဲ့အတွက်ကြောင့်ဒီမှာ27လို့ရှိရပါတော့ဒီအောက်ဆုံးက sharing ဆိုတော့ဒီ page မှာရှိတဲ့ follower တွေဒီ page မှာရှိတဲ့ content တွေ sharing ဆိုတော့3%ရှိအရန်ကိုနည်းတယ်ပေါ့နော်အဓိကကျွန်တော်ဥစ္စာဒီဥစ္စာနည်းပြီးမှဒီဥစ္စာများပြီးမှဒီဥစ္စာ80 90လောက်ဖြစ်ပြီးမှအရန်ကောင်းတယ်တကယ်လို့60ကျော်တော့အရန်ကိုအဆင်ပြေမယ်ဒီ page ကလည်းတိတ်မကြခင်မှ90 80အဆင်ပြေအောင်ကျွန်တော်အားလုံးကြိုးစားပေးပါမယ်အဲ့တော့ကျွန်တော်တို့ request review တင်ဖို့ဒီနေ့ကိုအဓိကထားပြီးကျွန်တော်ပြပြပြီးမှဒီဥစ္စာကြီးပြောလို့ဆိုဗီဒီယိုအရန်ရှိသွားခဲ့မယ်အတွက်ကျွန်တော်တို့ဒီမှာ okay အဲ့တော့ကျွန်တော်ဒီမှာဆိုရင်ဒီအောက်ဆုံးကျွန်တော်တစ်ချက်နေပြီးတော့မယ်တစ်ချက်နေပြီးတော့မယ်ဆိုရင်ကျွန်တော်တင်နေမှာဆို affiliate တင်ရမယ့်စာကိုကျွန်တော်တစ်ချက်ရေးပြီးသွားရပါမယ်အဲ့တော့ကျွန်တော်ဒီမှာရေးထားပြီးသားရှိတဲ့အတွက်ကျွန်တော်ဒီရေးထားပြီးသားဥစ္စာကျွန်တော်တစ်ချက်ထည့်လိုက်ပါမယ်ကျွန်တော်ဒီမှာဆိုလို့ရှိရင်ကျွန်တော် page မှာဘာကြောင့်ဖြစ်တယ်ဘယ်လိုကြောင့်ဖြစ်တယ်ဆိုမှအားလုံးကျွန်တော် explain လုပ်ပြီးမှကျွန်တော်ဒီမှာဆို page ရဲ့ URL link ထည့်သွားရပါမယ်အဲ့တော့ကျွန်တော်ဒီ page ရဲ့ link ကိုကျွန်တော်တစ်ချက် copy ကူးလိုက်ပါမယ် okay ကျွန်တော် page home လိုက်ဆို page ရဲ့ link copy ကူးပြီးကျွန်တော်ဒီမှာဆိုတစ်ချက် attach လုပ်ပြီးထည့်လိုက်ပါမယ်okay ကျွန်တော်ဒီမှာ attach လုပ်ပြီးထည့်လိုက်ပြီးဆိုလို့ရှိရင်ပြီးလို့ရှိရင်ကျွန်တော်ဒီအပေါ်ဥစ္စာလည်းကျွန်တော်တစ်ချက် affiliate တင်ပြီးသွားရမယ်အတွက်ကျွန်တော်ဒီဥစ္စာကျွန်တော်တစ်ချက်ပြောင်းလိုက်ပါမယ် okay ကျွန်တော်အားလုံးပြောင်းလို့ပြီးတော့ခဲ့ပြီးတော့ဒီဥစ္စာကျွန်တော်တစ်ချက်ပြန် copy ကူးမယ် affiliate တင်တာတော့လူတိုင်းတင်ဖို့တက်တယ်ဒါပေမဲ့ကျွန်တော် page ကိုဘယ်နေအမှားရှိတယ်ဘယ်နေရာမှာကျွန်တော်ဘာလို့မိတဲ့ဥစ္စာအဲ့ဒါအားလုံးကျွန်တော်တေချာ system ပြီးမှတေချာ setup လုပ်ပြီးမှ page ရဲ့ setting ပိုင်းနဲ့တေချာ queue decide လုပ်ပြီးမှအဲ့ဒါမှကျွန်တော် request review တင်သွားရမယ်တကယ်လို့ကျွန်တော် page မှာအမှားကျန်သေးတယ်ဒါမှမဟုတ်ကျွန်တော် setting setup ပိုင်းမှာချွင်းချက်လိုအပ်ချက်ရှိရကျွန်တော် request review တင်ပြီးသွားလိုက်ဆိုကျွန်တော် page ကပြန်မစိမ့်ပဲတည်ရင်ကျန်နေခဲ့တယ်တချို့ဆိုလို့ရှိရင် post တင်အပိုင်းပိုင်းညာ page တော့ဒီမှာ page က delete ဖြစ်သွားဖို့နိုင်တယ်ကျွန်တော်တေချာလေး queue set ဖို့လိုအပ်ပါတယ်တကယ်လို့ video complete သိချင်တယ်ဆိုရင်တော့part 1 video ကြည့်မှာ part 2 video ကြည့်တော့မယ်ဆိုရင်ပို့ပြီးအဆင်ပြေတယ်ပေါ့နော် okay ကျွန်တော်ဒီ setup ပြီးတော့ခဲ့ပြီးတော့ကျွန်တော်ဒီက send ဆိုတာပို့လိုက်ပါမယ် okay ဒီ case မှာဆိုလည်းကျွန်တော်တို့ okay ကျွန်တော်ဒီ case မှာလည်း from submit successfully ဖြစ်တော့ခဲ့တဲ့ဒီဆိုတော့တစ်ချက်နေမှနောက်ထပ်တင်နေကျွန်တော်တစ်ချက်သွားလိုက်ပါမယ်ပြီးလို့ရှိရင်ကျွန်တော်ဒီနေရာမှာ affiliate တင်မှာစာသားကျွန်တော်တစ်ချက်ရေးထည့်မယ်အခုနောက်တော့ကျွန်တော်တင်တဲ့စာဒီစာသားဖြစ်တယ်အခုဒုတိယတစ်ခေါက်မှာတော့ကျွန်တော်ဒီစာသားကျွန်တော်တစ်ချက်ရေးပြီးထည့်သွားရပါမယ်ကျွန်တော်အားလုံးအဆင်သင့်လုပ်ထားတဲ့အတွက်ကြောင့်ပေါ့နော်ထဲမှာပြီးလို့ရှိရင်ကျွန်တော်ဒီ submit ပို့မှာနောက်ထပ်တင်နေတာ request ဆက်ပြီးတော့ပြီးတင်ရမယ်ဒါကြတော့ကျွန်တော် page quality copyright ကြောင့်ဖြစ်စေဒါမှမဟုတ် copy တက်ပုံကြောင့်ဖြစ်စေဒါမှမဟုတ်ကျွန်တော် sharing ကြောင့်ပဲဖြစ်စေဒါမှမဟုတ်ကျွန်တော်တင်တဲ့ video ကျွန်တော်က tag ကတလည်းလည်းဖွင့်ကြည့်မှာ limited audio content လာမှာ page quality အညာဖြစ်စေကျွန်တော်ဒီကနေမပြည့်မနေ request ဆက်ပြီးတင်ရမယ်အတွက်ကျွန်တော်ဒီနေရာလာပြီး request ဆက်ပြီးတင်ပြီးသွားမယ်ကျွန်တော်ဒီမှာဆို delete all your post ရဲ့အရှိ video မှာ part 1 video မှာကျွန်တော်ပြပြထားတယ်ဘာကြောင့် delete all your post လဲဆိုမှပေါ့နော်အဲ့တော့ကျွန်တော်ဒီမှာ Facebook page affiliate from ရှိရဒါလေးကျွန်တော်တစ်ချက်နေသွားမယ် okay ကျွန်တော်ဒီ setup လာပြီဆိုလို့ရှိရင်ကျွန်တော်ဒီမှာ request review တင်ဖို့အတွက်ကျွန်တော်ဒီ page နဲ့ပတ်သက်ပြီးဖြစ်တဲ့အတွက်မို့ကျွန်တော် page ကိုတစ်ချက်ယူသွားမယ်တကယ်လို့ကျွန်တော် page က profile ပုံစံ page အသစ်ဆိုလို့ရှိရင်ကျွန်တော်ဒီနောက် profile ဆိုကျွန်တော်တစ်ချက်ရေးပြီးအဲ့ဒါမှ request review တင်ပြီးသွားရပါမယ်အဲ့အတွက်ကျွန်တော်အခုနအတိုင်းပဲကျွန်တော် request review တင်မဲ့စာသားကျွန်တော်တစ်ချက်တော့ copy လိုက်ပါမယ်okay ကျွန်တော်တစ်ချက် copy ကူးပြီးဆိုကျွန်တော်နေရာတစ်ချက်လာ page လာထည့်မယ်ပြီးလို့ရှိရင်ကျွန်တော်နည်းနည်းအောက်တော့မှ send ဆိုတာနေလိုက်ပါမယ်ပြီးရင်ကျွန်တော်ဒီမှာ from submit successfully ဖြစ်တော့ကြတဲ့ဒီဆိုတစ်ချက် okay နေမှာကျွန်တော်သူ့ရဲ့ page home တစ်ချက်တော့မယ် page home ဝင်တော့ခင်ကျွန်တော်ဒီနေ့တစ်ခုပြောမယ်ကျွန်တော်တကယ်တော့ Facebook team နဲ့ live chat ထိုင်တော့ချင်သေးတယ်ဆိုရင်ကျွန်တော်ဒီမှာ business health နဲ့ share ဒါလေးတစ်ချက်နေမှာ Facebook နဲ့ live chat ထိုင်တော့ရတယ်ဒါပေမဲ့ကျွန်တော်တို့ကဒီ page ကိုအသေးစိတ်စစ်ဆေးပြီးမှဒီ page ကိုဖြစ်ပြတဲ့ issue ကျွန်တော်နားလဲသဘောပေါက်မှကျွန်တော် request review တင်တယ်ကျွန်တော် Facebook team နဲ့ live chat ထိုင်တော့စမ်းမလို့တကယ်လို့ကျွန်တော်တို့က
Facebook team နဲ့ like check ထိုင်သွားဆိုရင်တော့ Facebook team ဘက်ကကျွန်တော်ပြောမယ်ဒီ violation ကြောင့်ဖြစ်တဲ့ complete standard တင်ပြီးဖြစ်တယ်ဒါမှမဟုတ် n original content n original ရဲ့စာသားမှာလည်းလို့အတူတူဖြစ်တယ်ဆိုပြီးသူအကြောင်းအမျိုးမျိုးပြောတာပေါ့နော်အဲဥစ္စာနဲ့ပတ်သက်ကျွန်တော်အားလုံး clear ရေးလုပ်ပြီးမှသူတို့ချပေးထား link ကတစ်ဆင့်ကျွန်တော် request ပြီးနေဒီ link ဆိုတော့ကျွန်တော်ဒီပထမတော့က Facebook team နဲ့ like check ခဏခဏထိုင်နေချင်သူတို့ဘက်ကကျွန်တော် link ကိုချပေးတယ်ဒီ link တွေက affiliate တော့ပြီးတင်ပြီးတော့သူတို့ဘက်က review လုပ်ပေးမယ်ပြောတယ်အဲ့လိုကျွန်တော် link ကကျွန်တော်တစ်ဆင့်request ပြီးအားလုံးတင်လို့ပြီးတော့ခဲ့တဲ့အတွက်ကြောင့်မို့ဒီ page ကတိတ်မကြခင်မှာပြန်ပြီးစိမ့်လာမယ် reach rate management ပို့ပြီးမှကောင်းလာပါမယ်ပြီးလို့ရှိရင်ကျွန်တော်ဒီလိုမျိုး request ပြုတင်လို့ပြီးတော့ခဲ့ပြီးတော့ဒီ page မှာကျွန်တော်အမားနဲ့ပတ်သက်လုံးဝလုပ်လို့မရပါဘူးဒီ page မှာကျွန်တော်တို့ original content လေးတွေ original ဓာတ်ပုံလေးတင်ပြီးတော့ရပါမယ် part 1 video မှာလည်းကျွန်တော်ရှင်းပြပြောပြပေးထားပါကျွန်တော်ဒီထားလိုက်ပါ copy ဓာတ်ပုံတင်ရှင်တယ်ဒါမှမဟုတ် n original ဓာတ်ပုံအခြား page အခြား internet ကဓာတ်ပုံတင်ရှင်တယ်ဆိုရင်တော့အဲ့ဓာတ်ပုံကျွန်တော်တို့ဒီedit လုပ်ပြီးမှ copyright မလာအောင်တခြားလေး crop လုပ်ပြီးမှဓာတ်ပုံပေါ်မှာစာသားဖြစ်ဖြစ်ဒါမှမဟုတ်ကျွန်တော်တို့ဒီ page logo ဖြစ်ဖြစ်တခုခု add လုပ်ပြီးမှကျွန်တော် page မှာတင်ပြီးတော့မှဆိုရင်တော့ reuse content လုပ်နေ copy content လုပ်နေပါတယ် okay ဒီနေ့ဒီ video ဒီလောက်ပဲအားလုံးကျွန်တော်ကျေးဇူးတင်ပါတယ်အားလုံးပဲနားလည်သဘောပေါက်ပြီလို့ထင်ပါတယ်တကယ်လို့လူချင်းမီတို့ page မှာ issue တခုဖြစ်တယ်ဆိုလို့ရှိရင်တော့အပေါ် Viber နံပါတ် contact လုပ်မှမြင်မြင်နိုင်ပါတယ်အားလုံးကျွန်တော်ကျေးဇူးတင်ပါတယ်